တော်ကိုဖောင်စတင်ပြီးတော့ပေးထားတယ်မနော်အဲကိုပဲလမ်းပြပေးထားတယ်တော့သွေးသုံးပုံတို့ပုံပါပဲပကရောက်အောင်လေဒူပေါ့မယ်နေတာတခုနော်ကျတော့အဲမှာယူဆောင်နေတဲ့ dash ကိုပဲ instant နေတော့ဝင်နေတဲ့ဘက်မှာလည်း penalty zone ပေးထားတယ်နော်မနီကိုနေနဲ့တော့ pick ခဲမှာရောက်နေတဲ့ perfect မှာ uprising over retreat dash ပေးအောင်ယူပါနေပဲ fago east ball နေနဲ့ clock blending jewelry ကြားမှာ damage တွေတောင်းလျှောက်တွေပေးသွားတယ် skip မှာပြောက်သွားတာ hero king 4កောင် barmis ကိုကြာဆုံးသွားနေတဲ့ double kill ပေးနေတဲ့ဒူလောက်တော့ pass ကျတော့ ugly ကောင်မှာထပ်တက်ဝိုင်းနေပဲ right